88မျိုးဆက်ចောင်းသားများရဲ့ရွေးကောက်ပွဲဆောင်ကြီးလေးလာရေးကွန်ရက်ကဧပြီလ10ရက်နေ့မှာကျင်းပတော့မယ့်ကြားဖြတ်ရွေးကောက်ပွဲအတွက်သတင်းချက်လက်တွေကောက်ယူတာစုစည်းတာတွေကိုပြုလုပ်နေတာဖြစ်ပါတယ်တင်ငန်းညွန့်ညွန့်နဲ့ဝေစီယနာလမ်းမှာရှိတဲ့88မျိုးဆက်ចောင်းသားများရုံမှာရွေးကောက်ပွဲဆောင်ကြီးလေးလာရေးကွန်ရက်ကအပတ်စဉ်ထုတ်သတင်းချန်နယ်တွေမီဒီယာတွေနဲ့ဖုန်းတွေကတစင်ရရှိလာတဲ့သတင်းချက်လက်တွေနဲ့ပေးပို့လာတဲ့သတင်းချက်လက်တွေပေါ်မူတည်ပြီးလေ့လာဆောင်ကြည့်နေတာဖြစ်ပါတယ်။အော်တောင်းရဘူးလိုက်တော့တူတော့တောင်းရတူမလည်းနေမှာဟာခွန်တို့ကြည့်ရတော့လည်းနားကိုကောင်းတော့ဆိုကိုလည်းဒီကပေးဆောင်ကြီးလေးလာရင်ကိုရင်းနေနဲ့ကိုရောက်လာတဲ့တဲ့တင်းတွေဥပမာလေအတိတ်ကတက်လာဖုန်းတွေရှိမယ် iPhone တွေနဲ့ပို့လာတဲ့တဲ့တွေကိုယူမယ်အဓာနယ်တွေကနေတက်လာတဲ့တဲ့တွေရှိမယ်ကျွန်တော်ကနေတွေကိုဖုန်းပြန်ဆက်မယ်ဗတ်တရီရဲ့တရားခိုင်မှာမှု confirm လုပ်ရမယ်လေအဖုန်းပြန်ဆက်မယ်ဓာနယ်တွေရောက်လာအဲ့စူးစီးမယ်စူးစီးပြီးကျွန်တော်ကွန်ပျူတာတွေလည်းခိုင်လာတယ်ကျွန်တော်ဓာနယ်တွေမှာကိုယ်ကဓာနယ်တွေကိုလည်းယူရမယ်လူတွေတွေ့မယ်ကျွန်တော်မိတ်တူကူးပေးရမယ်မဲစည်းတွေရှိမယ်ဒီကဘွဲမှာလူတွေကပြည်သူတွေနေနဲ့ဘယ်ခန်းကနာရည်တည်ပြုချမှာကျွန်တော်ကနေပြီးတော့ဒီချက်လက်တွေကိုစုဆောင်နေတဲ့အလုံးကျွန်တော်ကနေပြီးဆာဘက်ဆန္ဒတွေလည်းပေးရတို့ချက်ဝင်လာတယ်လည်းတင်ရတယ်အဲ့တော့နေ့စဉ်မှာနေ့စဉ်လုပ်ငန်းစဉ်တွေနဲ့မှာကွန်ပျူတာလေးလုံးထိုင်ထားတယ်မှာကျွန်တော် Facebook ဖွင့်ထားတယ်မှာ email internet ကိုစတိုက်ဖွင့်ထား email internet ဝင်လာတယ်ကိုစုဆောင်မယ်ကျွန်တော်ကနေပြီးတော့ထုတ်ပြန်တင်တာထုတ်ပြန်မယ်တင်ထားတင်တာတင်ထားမယ်ဒါနောက်ပိုင်းအတွက်လည်းကျွန်တော်လုပ်လို့မယ်နေ့စဉ်တွေနဲ့ကျွန်တော်လူအင်အား9ရောက်6ရောက်ပေါ့ကျွန်တော်စန္ဒမှာထိုင်မယ်ဖုန်း9လုံးနဲ့ထိုင်ပြီးတော့ကျွန်တော်တို့ဒီမှာနေ့စဉ်လုပ်ငန်းစဉ်ကိုစတင်လည်ပတ်နေတယ်တို့လည်းခီးရောက်နေပြီကျွန်တော်လည်းရှေ့ဆက်ပြီးတော့လည်းဒီဥစားတွေကိုဒီလုပ်ငန်းစဉ်တွေကိုလည်းအခုအနေထားဆိုရင်လက်ရှိရဲ့ pre election ဘိုင်းပေါ့ pre election ဘိုင်းမှာဒီ magazine ကွာဟာချက်တွေဒီကတော့ရဒီသတင်းတွေရနေတယ်အဲ့သတင်းတွေကိုကျွန်တော်အတီးပြုတ်ချက်ပြန်ယူရတယ်ဒီပြက်ယူပြီးတော့ကျွန်တော်တို့ကနေပြီးတော့ဒါဘလောက်ခိုင်မှာမှုရှိတယ်ဆိုတော့မှတ်တမ်းတင်ရတယ်မှတ်တမ်းတင်ရတယ်ထုတ်ပြန်တင်တာထုတ်ပြန်ဆိုတော့ဒါဒီအချိန်တွေကိုကျွန်တော်နေ့စဉ်ဆောင်ရွက်နေကြားဖြတ်ရွေးကောက်ပွဲမတိုင်ခင်မဲဆယ်စည်းရုံးရေးကာလအတွင်းဖြစ်ပေါ်ခဲ့တဲ့အခက်အခဲတွေမတရားမှုတွေနဲ့ပတ်သက်ပြီးတိုင်ပင်ဆွေးနွေးမှုတွေလည်းပြုလုပ်နေကြတာဖြစ်ပါတယ်ကတော့တော့ဘိုင်းကိုကြားရတယ်ဟုတ်ကဲ့ကျွန်တော်ကအခုကျွန်တော်ကတရားမဲ့ပြည့်မှုဆိုတဲ့အပိုင်းမှာရဲရဲတိုင်ဝင်မဲ့လို့ပြောတာကျွန်တော်ကတက်မဲ့တော့ဘုရားမဲ့ရမဲ့ပြုံးလို့ရဲရဲပါတယ်ဆက်တော့ခတ်ဆက်တဲ့မှာပါတယ်ရွက်ကွက်ဝဲဆိုင်ရပြည့်မှုများတယ်ရဲရဲပိုင်းဟုတ်ကဲ့ခတ်ဆက်လို့မှာပါတယ်တရားမဲ့ပြည့်မှုဟာရဲရဲမလားအပိုင်းဟုတ်ဒီကတော့ဘိုင်းရဲ့ကိုကော့ဘိုးကော့မရှင်ကော့မရှင်အစင်းစင်ကိုကျွန်တော်ကတက်ရမယ်ဟုတ်ကဲ့ရွက်ကွက်ဝဲခုံလုံးကိုတက်ရမယ်မတူခတ်ဆက်နေတဲ့ခတ်ဆက်တော့ဟုတ်ကဲ့ဒီရွေးကောက်ပွဲဆောင်ကြီးလေးလာရေးကွန်ရက်ကိုမတ်လ23ရက်နေ့ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးဆောင်ကြီးမှုရလဒ်သတင်းချက်လက်တွေကိုမတ်လ24ရက်နေ့ကနေဧပြီလ2ရက်နေ့အထိရွေးကောက်ပွဲဆောင်ကြီးသူများအင်တာနက်ဆာမျက်နှာပေါ်မှာတင်ပြသွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်